COVID-19 ပိ COVID ု <laughs> းထွေလူနာပြန့်လယ်များပြားလာတာကြောင့်ပြည်ရင်းလေကြောင်းလိုင်းတစ်ချို့တချီလေကလေးကျိုင်းတုံတဝဲကော့တောင်ဘိတ်စတဲ့မြို့တွေကိုခီးစဉ်ပြန်တန်းမှုရပ်ဆိုင်းထားတယ်လို့သိရပါဗါရယ်။ MAI နဲ့ AKB စက်ပြည်ရင်းလေကြောင်းလိုင်းတွေက COVID-19 ရေ COVID ာဂါကြောင့်၎င်းတို့၄ချောင်းလိုင်းကပြန်တန်းနေတဲ့ပြင်ရင်းခီးစင်တွေဖြစ်တဲ့တာတီလေးကလေး၊ကျိုင်းတုံ၊တဝဲ၊ဘိမ့်နဲ့ကော်တောင်းစားတဲ့မြို့တွေကိုလေးချောင်းခီးစင်ပြန်တန်းမှုယာယီရက်ဆိုင်ထားကြောင်းသတင်းထုတ်ပြန်ခဲ့ပါတယ်။အဲဒီမြို့တွေကိုလေးချောင်းခီးစင်ပြန်တန်းမှုယာယီရက်ဆိုင်တဲ့ကာလဟာမေ၂၉ရက်ကနေဇွန်လ၁ရက်နေ့အထိဖြစ်တယ်လို့သတင်းထုတ်ပြန်ခဲ့ပါတယ်။ လတ်ရှိမှာအာဆီယံနိုင်ငံအများစုမှာကိုဗစ် -19 ထပ်တိုးလူနာတွေပြန့်လည်မြင့်တက်လာပြီးမေ၂9ရက်နေ့အထိရောဂါဖြစ်ပွားသူ39ကြိမ်ကျော်ရှိလာကြောင်းကမ္ဘာ့ကျန်းမာရေးအဖွဲ့ထံကသိရပါဗျာ။